မြန်မာနိုင်ငံသူနိုင်ငံသားအလုံးတို့သည်ရန်ကင်းကြပါစေစိုးရိမ်ခြင်းကင်းကြပါစေဆင်းရဲခြင်းကင်းကြပါစေမိမိကိုယ်စိတ်နှပြချမ်းသာအောင်ရွတ်ဆောင်နိုင်ကြပါစေကမ္ဘာသူကမ္ဘာသားပေါင်းတို့သည်လည်းရန်ကင်းကြပါစေစိုးရိမ်ခြင်းကင်းကြပါစေဆင်းရဲခြင်းကင်းကြပါစေမိမိကိုယ်စိတ်နှပြချမ်းသာစွာရွတ်ဆောင်နိုင်ကြပါစေငါသည်သူတစ်ပါးတို့ရဲ့အကျိုးစီးပွားကိုလိုလားနှစ်သက်ဆောင်ရွက်ပေးနိုင်ရပါလို့၏သူတစ်ပါးတို့ကလည်းငါ၏အကျိုးစီးပွားကိုလိုလားနှစ်သက်ဆောင်ရွက်ပေးနိုင်ကြပါစေငါသည်တပါးသောတတ္တဝါကိုမငြင်းဆဲမနှိပ်စက်ပါရစေနှင့်သူတစ်ပါးတို့ကလည်းငါ့ကိုမငြင်းဆဲမနှိပ်စက်ကြပါစေနှင့်